不打没标呢，对的。你都还有回来帮忙弄弄，你都当回来回来还得跑步。俺这是来我们搞快跑点点，俺这哪么背？对的。那三这等一下，那等一下，俺这你哪这么看我？你回来再抽这边的，你都要弟弟干嘛来着？你都回来再抽这边。回来了嘛，抽八来了，太麻了，抽这边。会的，然后俺这来才抽八来，会的。那三这等一下，那等一下，俺说我俺老给你都没看我。မဟုတ်ပါဘူးညီပြောတယ်မလို့ညီတို့ပြောတယ်တိတိကမရဘူးလောက်လို့ပြောတာနေထည့်ပြလိုက်တော့နေတော့ဟန်နေတော့ဆက်ပြလိုက်တာညီတို့ပေးလိုက်တဲ့ညီမလေးရောနှစ်ရဘောင်ချရေးတဲ့ညီမလေးရလာရဲ့အားလုံးဘောင်ချရေးတဲ့ညီမလေးဘောင်ချရေးတာတရဟမ်ဒီမဲ့ဒီတော့ဖောက်လိုက်တာညီတို့နှစ်ယောက်ထည့်ပြလိုက်တာထုတ်လာပြောတာဝဲလာတော့ထုတ်ပါလေထုတ်ကသူ့ကိုလိုင်းပေါ်ပါလို့ငါတို့လာဝဲတာမလေးလိုင်းတွေ့တာဒီအမလေးအားလုံးမဆုံးလိုင်းတွေ့တာဒီအမအမရဲ့အမကိုပြီးတော့ညီမလေးတို့ဆိုင်ကိုလာဝဲတာပဲညီမလေးတို့လှုပ်ချင်တယ်ဆိုလို့ချင်းအမလာပေးတယ်မလို့မတို့ကတင်းတင်းမတင်းဘူးမလည်းယူစားရထဲလည်းမပါဘူးအိမ်နဲ့အကုန်လုံးအိမ်ရောက်လို့စိတ်ကြည့်တော့အမတို့ဖုန်းကိုအမတို့ဒီကနိုင်မောလှလို့မို့ဒီကလာကြည့်တာနော်ဘာလည်းပဲကိုခေါ်တာလုံးဝအိမ်ရောက်အမလုံးစိတ်ကြည့်မှာအမအတော့စားလည်းပါလာတယ်ဖုန်းရတော့အမတို့လိုက်ကိုလည်းရောက်ချင်းမအိမ်ရောက်မှတည်တာအိမ်ရောက်မှတည်တာအမတို့ဆိုင်မှာပြီးတော့ဈေးကြိုတဲ့ကိုပတ်တာအမရဲ့ကိုကကိုရုပ်ကိုရည်နေနဲ့အဲ့လိုလက်စားမဲ့ထဲမှာပါဘူးအမတို့ကတော့သူ့တောင်းလာတယ်ရိုးရိုးတောင်းလာတယ်လောက်တော့မှာပေါ့ဒီတစ်ထုပ်လောက်နဲ့လုံးမသွားဘူးမသိလားအဲ့ကြောင့်ညီမလေးတို့ခုနကတော့ပါလာတယ်တဲ့ CCTV မှာမင်းထားတာတဲ့အဲ့ကြောင့်ဘယ်ရောက်ဝဲလာခုနကညီမလေးဆိုင်နာမည်ကိုပြောလိုက်တယ်လောက်ဟိုက်ဆိုင်နာမည်ကိုပြောခုနကတော့ဖြိုးဆိုင်ခွင့်ကြအမလေး CCTV ကိုပြောလိုက်တယ်ခွင့်ကြနော်လောက်မယ်ဆိုလို့ချင်းညီတို့ကပြဘယ်မှာဖြိုးဆိုင်ပါလားပြဒီမှာလောက်စားခြင်းတယ်ဆိုရင်ပြလိုက်ပါဘုံညာလိုက်ပြလိုက်ပါချိုးဆိုဆိုင်ပါလာကြည့်ကြဈေးချိုတွေကနေပြီးတော့အမပန်းရမုံလို့ဆိုင်တော့မှကြည့်ပန်းရမုံကိုအရင်ဝယ်ပြီးအမားတို့ဆိုင်ကိုဝယ်ခြင်းလို့ပန်းရမုံကိုဝယ်ပြီးအမားဆိုင်ကိုဒီပါလေးလာပန်းရမုံဆိုင်ထောက်တော့မှအိုးဘာမှထားခဲ့တယ်လို့သဘောကျလို့လည်းတော့အမားလာပြီးတော့ဝယ်တာတိုင်းနေတော့မလုပ်ပါဘူးလုပ်ချင်ကုန်လုပ်မှာမသိလားအခုကညီမလေးတော့အကုန်ပါတတ်တယ်နေတော့ကိုတက်တယ်အမားရတော့တောက်လျှောက်ဆက်တဲ့အမားတို့နော်ဒီ IMPD ရမှာ line ပေါ်ရမှာတွေ့လို့မို့ MPD ကိုဆက်ရလို့တလန်းလုံးဆက်တာငါးနေတယ်ဆက်တယ်အမားတို့ဖုန်းနေတယ်လည်းမစိတ်ကြမှာပါလောက်စားတယ်အမရဲ့အဲ့လိုလောင်းနေတယ်လုံးမစားအခုကအမရဲ့ညီမလေးတို့ဆက်သွယ်ရတာမှမလုပ်ဘူးပြီးတော့ပြောတဲ့တကားဗတဲ့ဒီအထုပ်ကဘယ်ကဝယ်လာဆိုသူများဆိုင်ကဝယ်လာတဲ့အထုပ်ကညီဖက်ကပြောတာသိလားအမလည်းအဲ့ဒီနားလေးမှာအမငါတို့ညီတို့ပြောတာလည်းငါတို့တက်တဲ့တစ်ထုပ်မှလည်းမပါဘူးညီတို့ချပေးလိုက်တာလည်းဆိုပြနေတယ်နော်စီစီတူချပြမှာတော့ချပြလိုက်ညီတို့ထုတ်ပေးလိုက်တဲ့အထုပ်တိုင်ငါတို့ကြည့်လိုက်ဒီအထုပ်ပါတိုင်ငါတို့သွားယူသွားမှာမဟုတ်ဘူးအဲ့လိုစီစီတူရှေ့ကိုချပြလိုက်လေထောက်ဝင်လာဆိုဘယ်မှမထုတ်ကမခံဘူးလေပါအမားတို့ကတသိန်းကျော်နဲ့တင်းနဲ့လုံးမစားဘူးညီမလေးရဲ့အမားတို့ကတော့သူ့တောင်းတာတွေရိုးရိုးသားသားတွေအဲ့လိုလုံးမှာတို့ကခုလိုကြောင်းနဲ့လာပြောနေတော့ကြောင်းအမားတို့ကျင်လို့ရှိရင်အမားတို့ပုံနေညီတို့ CCTV မှာရှိတယ်ဆိုလို့ရှိရင်အမားတို့ကငါတို့လောက်စားခြင်းမလေးငါတို့လောက်စားခြင်းငါတို့ကကြောင်းလောက်ခံလိုက်မှာလောက်ပါတဲ့ကြောင်းကိုမရှိဘူးမဟုတ်လို့လာပြောတာဒါမဟုတ်လို့အမညီမလေးကပြင်းဦးနေထီတော့ဒါပြန်လာတာတောက်လျှောက်ပြန်လာတာအဲ့မပြင်းဦးနေကိုင်းနဲ့ဖုန်းကြီးသားနဲ့တောက်လျှောက်ပြန်လာတာလမ်းကိုတလန်းလုံးဆက်တဲ့အမားတို့ဖုန်းနဲ့ဒီ MPD လေးပဲကန်ကောင်းလို့ဝင်လာတာဒီတယ်လီနိုကိုဆက်တယ်လုံးဝဆက်မရဘူးမဟုတ်ဘူးလေလိုင်းမဲ့မဟုတ်ဘူးတကယ်ဆိုအမားတို့တင်တာလို့အမားတင်လို့မတင်လဲလို့မစိုးလို့ဘူးတင်လို့ရတယ်အမားတို့အပြန်မှားရသွားတယ်ဆိုရင်လည်းပြန်လာပေးပါဆိုပြီးပြန်လို့ရတယ်တမင်တဲ့ညီမတို့ကဒီပဲအမားတို့တင်လိုက်တဲ့ပုံစံကြီးကအဲ့လိုဖြစ်ဘူးအမားဒီလောက်နေနေညီမတို့လုံးမစားဘူးဟုတ်လားဝဲလာလဲဘောင်းချလေးကြည့်လိုက်ခုမှဒီကနေ့မှဝဲလာအမားတို့ညီမလေးတို့မျက်နှာကြီးနဲ့တင်လဲတင်မလဲအမားတို့ဆိုင်ကပြဝဲလာတဲ့ဆိုင်အမားတို့ဆိုင်ပြီးတော့မှဈေးထိုးထဲကိုသွားတာဆိုရင်ပြောလာအမခင်ဗျားတို့ဆိုင်ကလိုင်းမကထဲလေးကြိုက်လို့မို့အငယ်မပတ်စံမတွဲတဲ့ညီမလေးအမားဆိုင်ကိုတအားဝယ်ချင်တာဟုတ်လားဟုတ်တယ်ညီမလေးကဟောနေခါကတော့ကအမားတို့ပြောတယ်လို့ပဲလေအမားတို့က CCTV အမားညီမလေးတို့ထုတ်ပါတယ်ဆိုတာမမဲဘူးမအဲ့ဒီအမားညီမမမဲဘူးအမားဝင်တာအမေကကိုမေအဲ့စာရတော့အဲ့စာရတော့ဆိုလို့အမားညီမလေးတို့ရေဟုတ်ဘူးအမားတို့သူပြောတဲ့ဂျိုးဆိုင်ဆိုတာပါလာကြည့်ကြည့်လိုက်လေအဲ့နဲ့ CCTV မှာရှိရမဟုတ်ဘူးလားညီမလေးကနှစ်တိုင်းရပုံဝင်ပါနှစ်ထောက်ရလို့လည်းမသိတစ်ထောက်ရလို့လည်းမသိအဲ့အကြောင်းမှဖြတ်ပြီးမှလိုက်တာအဲ့ရောက်မှဖြတ်ကြည့်တာအဲ့ရောက်မှဖြတ်ကြည့်တာရှိပါတယ်မရဲ့ပြကြလေဝင်းလာထောက်ပါကနေပြီးတော့လေအဲ့ဒီအမ3ယောက်ပြီးတော့လေဟိုဝေါ်ပေါ်မှာနော်ပုံလည်းမတင်ထားဘူးနာမည်လည်းမပြောပြထားဘူးနော်
ဒီအမ3ယောက်ကဆိုင်မှာလာဝယ်သွားတယ်2သိန်းကျော်ဖို့အမတို့အထောက်မားယူသွားဒီပဲနဲ့ပဲယူသွားတာလားအဲ့လိုမျိုးမေးပြောထားတာနော်တကယ်လို့အမတို့မားယူသွားရဆိုရင်ဆိုင်မှာပြန်ဆက်တွယ်ပေးပါညီမလေးတို့ပို့တင်ပြီးမှအမတို့ပြန်တော့နေ့လယ်ပိုင်းတော့ကလည်းနော်ညီမလေးတို့ပို့တင်ပြီးမှညနေပိုင်းမှအမတို့ကဆက်တွယ်တာညီမလေးတို့နော်အေးအဲ့လိုပြောထားတယ်ကွာတကယ်လို့မားယူသွားရဆိုရင်ပြန်လာပေးဟုတ်တယ်နော်အမတို့ဘက်ကနေပြီးတော့သူကဒါတိမာဆိုတဲ့ဟာကိုပဲညီမလေးတို့ကပြောတာဒီအမ3ယောက်ဘောပေါ်မှာစွတ်ဆွဲထားခြင်းလည်းမရှိပါဘူးရှင် မှာလူကြီးအများစု view လေးပဲဖြစ်ပါတယ်ရှင်ဒီ section နဲ့ပေါ့နော်ဒီ customer အမကြားမှာလည်းနားလည်းမူတွဲသားကိစ္စလေးလည်းဖြစ်နိုင်တယ်လို့ညီမတို့ယူဆပါတယ်ရှင်မိတ်ဆွေတို့မျိုးလည်း comment မှာ market ပေးလို့ရပါတယ်